UK ဘတ်စ်ဒေးဘလုံးချစ်ပြည့်သက်တဲ့အားလုံးမင်္ဂလာခင်ဗျာကမ္ဘာတစ်ဝန်းလုံးမှာကိုရိုနာဗိုင်းရပ်စ်ပိုးမွားကြောင့်ဘလုံးပြည့်သက်တဲ့အားလုံးစိတ်တော့ကရောက်နေရခြင်းဘလုံးပွဲတွေနဲ့အားကစားပြိုင်ပွဲတွေအားလုံးရန်နာနေပြီဖြစ်ပါတယ်ဒီကမ္ဘာလုံးကိုရိုက်ခတ်လာပြီဖြစ်တဲ့ကိုရိုနာဗိုင်းရပ်စ်ပိုးမွားကူးစက်မှုကြောင့်အင်္ဂလိပ်ဘလုံးလောကကပွဲစဉ်တွေအားလုံးကိုရန်နာလိုက်ပြီဖြစ်ပါတယ်စောပိုင်းကတော့ဥရောပပွဲတွေရန်နာထားပြီးအင်္ဂလန်ပရီးမီးယားလိပွဲတွေကိုပုံမှန်တိုင်းကျင်းပဖို့စီစဉ်ခဲ့ပေမဲ့အာစနယ်သင်းရဲ့နီးပြမီခဲအာတက်တာအပြင် Chelsea ရဲ့ Callum Hudson အဒွိုင်းနဲ့Leicester City ကစားသမားတွေပါကူးစက်ခံခဲ့ရလို့နောက်ဆုံးမှာတော့ Premier League နဲ့ English ဘလုံးလောကပွဲစဉ်တွေကိုရနာဖို့ဆုံးဖြတ်ခဲ့တာပါ။ကြာသပတေးကစားပြီးဆူဆူဝါဝါဖြစ်လာတဲ့ Premier League ကိုတော့တောက်ကြနေမှာ Club အသင်းတွေရဲ့တာဝန်ရှိသူတွေအားလုံးအရေးပေါ်အစည်းအဝေးပြုလုပ်ခဲ့ပြီးနောက် Club အသင်းတွေရဲ့ပွဲစဉ်တွေကိုရွှေ့ဆိုင်ဖို့သဘောတူညီခဲ့တာပါ။ England ဘလုံးဖွဲ့ချုပ်နဲ့ Club အသင်းတွေရဲ့ Share ရှင်တွေတွေ့ဆုံခဲ့တဲ့အစည်းအဝေးပွဲပြီးမှာတော့လာမယ့်မတ်လ14ရက်နေ့ကစားပြီး Premier League ပွဲစဉ်တွေကိုလာမယ့် April 3ရက်နေ့ထိရွှေ့ဆိုင်ဖို့သဘောတူညီခဲ့ကြတာပါ။ဒါအပြင် England Premier League နဲ့ England ပြည်တွင်းကပွဲစဉ်တွေအားလုံးကိုလည်းရွှေ့ဆိုင်းရပြီဖြစ်ပါတယ်။တခါဥရောပထိပ်တန်းလိတွေမှာတော့အားလုံးကမကျင်းပဖို့ဆုံးဖြတ်နေခြင်း။ German Bundesliga ကကွင်းပိတ်ကျင်းပမယ်ဆိုပြီးဆုံးဖြတ်ခဲ့တာကြောင့်ဝေဖန်မှုတွေဇက်တိုက်ထွက်ခဲ့ပါတယ်။နောက်ဆုံးမှာတော့ German Bundesliga ကလည်းနှစ်ပတ်တိတိပြန်နာဖို့ထိပြန်လဲဆုံးဖြတ်ခဲ့တာလည်းဖြစ်ပါတယ်။ခုဆိုရင်တော့ Corona Virus ပိုးမွားကြောင့် Premier League, La Liga, Serie A, Bundesliga ပြင်သစ်လိနဲ့အခြားဥရောပလိအားလုံးရွှေ့ဆိုင်းလိုက်ပြီဖြစ်လို့ဥရောပချန်ပီယံလိနဲ့ Europa League ပြိုင်ပွဲတွေရဲ့ရှုံးထွက်အဆင့်ဒုတိယအကျော်ပွဲစဉ်တွေကိုပါရွှေ့ဆိုင်းဖို့ဥရောပဘောလုံးဖွဲ့ချုပ်ကတော့အတည်ပြုလိုက်ပြီဖြစ်ပါတယ်။ဒါအပြင်မတ်လ20ရက်နေ့မှာပြုလုပ်မဲ့ဥရောပဘောလုံးဖွဲ့ချုပ်ရဲ့ Quarter Final ပွဲစဉ်မဲနိုင်ရေးခွဲပွဲကိုပါရွှေ့ဆိုင်းခဲ့သလိုလာမယ့် Euro 2020ပြိုင်ပွဲကြီးကိုပါ2021ခုနှစ်မှာကျင်းပဖို့စီစဉ်ထားပြီးဖြစ်တယ်လို့ဆိုပါတယ်။ချိန်ထဲမှာပဲတောင်အမေရိကတိုက်က Copa Libertadores ပြိုင်ပွဲကလည်းရန်နာထားပြီးဖြစ်သလိုနိုင်ငံလက်ရွေးစင်အသင်းတွေရဲ့ပွဲစဉ်တွေကလည်းရန်နာလိုက်တာကြောင့်ဘောလုံးနဲ့အားကစားပရိသတ်တွေတော့ပြိုင်ပွဲတွေမရှိဘဲအချိန်တွေကိုကုန်ဆုံးရတော့မှာဖြစ်ပါတယ်။အင်္ဂလန်ပရီးမီးယားလိမှာယောဂါခံစားရတဲ့ပထမဆုံးနီးပြဖြစ်တဲ့အာစနယ်ရဲ့မီခဲအာတက်တာကတော့အတော်လေးကိုနေထိုင်လို့ကောင်းနေပြီဖြစ်ကြောင်းဆိုခဲ့ပါတယ်။38နှစ်အရွယ်ရှိတဲ့မီခဲအာတက်တာကသူ့ရဲ့ Twitter မှာတော့အလုံးပဲမင်္ဂလာပါ၊နှွေးထွေးတဲ့စကလုံးတွေအတွက်အလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်အတော်လေးကိုနေလို့ထိုင်လို့ကောင်းနေပါပြီ။ကျွန်တော်တို့အလုံးမဖြစ်ဘူးကြတဲ့ကက်ယောဂါဆိုးကြီးတစ်ခုကိုရင်ဆိုင်နေရတာပါ။ခုချိန်မှာတော့အရေးကြီးဆုံးကခမားတို့အလုံးကျန်းမာနေဖို့ပါပဲလို့ဆိုပါတယ်။ကုသယောဂါအတွက်ချမှတ်ထားတဲ့ကျန်းမာရေးညွန်ကြားချက်တွေကိုလိုက်နာခြင်းဖြင့်အချင်းချင်းလေးစားပြီးကာကွယ်ကူညီပေးကြပါ။ပရီးမီးယားလိဘက်ကလည်းမှန်ကန်တဲ့ဆုံးဖြတ်ချက်ချပြီးပွဲစဉ်တွေကိုပိတ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆိုပြီးမီခဲအာတက်တာကသူ့ရဲ့ Twitter မှာရေးသားခဲ့တာပါ။အာတက်တာဟာကြာပတိတွေမှာတော့ကိုရိုနာဗိုင်းရပ်စ်ပိုးမွားကူးစက်ခံရကြောင်းအတည်ပြုခံရပြီးနောက်တောက်ကြနေမှာပဲပြန်လည်သက်သာလာတဲ့ဆိုတဲ့သတင်းကိုသူကအတည်ပြုနိုင်ခဲ့တာဖြစ်ပြီးသူ့ရဲ့ပြန်လည်ကောင်းမွန်လာတဲ့သတင်းကတော့ဘောလုံးလောကအားလုံးတစ်ခုလုံးအတွက်သတင်းကောင်းတစ်ခုလည်းဖြစ်ပါတယ်။ခါအီတလီမှာကိုရိုနာဗိုင်းရပ်စ်ပိုးမွားကူးစက်ခံထားရတဲ့ Juventus ရဲ့နောက်ခံလူ Rugani အပြင်ဆန်တိုရီယာရဲ့တိုက်စစ်မှု Gabriel Dini ကလည်းကူးစက်နေချိန်ဆန်တိုရီယာအသင်းပေါ်တွေကလည်းယောဂါပိုးတွေးရှိတယ်ဆိုပြီးကလပ်အသင်းကကြေညာထားပါတယ်။ဆန်တိုရီယာအသင်းရဲ့နောက်ထပ်ကစားသမားတွေဖြစ်ကြတဲ့ Cole Elder Lagumina နဲ့ Toby တို့မှလည်း Corona Virus ပိုးမွားကူးစက်ခံထားရကြောင်းစစ်ဆေးတွေ့ရှိခဲ့လို့ကလပ်အသင်းတသင်းတည်းကနေပဲကစားသမား9ဦးထိယောဂါခံစားနေရပြီဖြစ်ပါတယ်။ Premier League ကပဲ Everton အသင်းကလည်းကစားသမား2ဦးမှ Corona Virus ပိုးမွားကူးစက်ခံခဲ့ရကြောင်းတည်ပြုခဲ့လို့နီးပြ Carlo Ancelotti အပါအဝင်သင်းသားတွေအားလုံးဝန်ထမ်းတွေနဲ့ကလပ်အသင်းတာဝန်ရှိသူတွေက14ရက်ကြာစောင့်ကြည့်ခံရတော့မှလည်းဖြစ်ပါတယ်။ဒါအပြင် Manchester City ရဲ့နောက်ခံလူဘင်ဂျာမင်မန်ဒီကလည်းကိုရိုနာကူးစက်ရောဂါတန်တရားဖြစ်စောင့်ကြည့်ခံရတာပါ။သူ့ရဲ့မိသားစုဝင်တွေကတူကရောဂါကူးစက်ခံထားရတဲ့လက္ခဏာတွေပြသလာတာကြောင့်မန်ဒီကလည်း14ရက်သက်တိုက်စောင့်ကြည့်ခံရပြီဖြစ်ပါတယ်။တခါ City မှာတော့ Juventus ရဲ့အသင်းပေါ် Rugani ကိုရိုနာဗိုင်းရပ်စ်ပိုးမွားကူးစက်ခံရကြောင်းအတည်ပြုခဲ့ပြီးနောက် Juve အသင်းသားတွေအားလုံးကိုစောင့်ကြည့်နေချိန်ပေါ်တူဂီကိုရောက်နေတဲ့နာမည်ကျော် Superstar Cristiano Ronaldo လည်းပါဝင်ခဲ့တာပါ။ပေါ်တူဂီမီဒီယာတွေနဲ့ Journalist တွေရဲ့အဆိုအရတော့ Cristiano Ronaldo ကိုစစ်စစ်မှုတွေပြုလုပ်ခဲ့ပြီးနောက်သူ့မှာ Corona Virus ပိုးမွားကူးစက်ခံထားရမှုမရှိကြောင်းအတည်ပြုနိုင်ခဲ့တာလည်းဖြစ်ပါတယ်။ Ronaldo နဲ့အတူပဲ Juventus တိုက်စစ်မှာတူချေဆွမ်းပြနေတဲ့ Argentina တိုက်စစ်မှု Paulo Dybala ကစောပိုင်းတုန်းက Corona Virus ပိုးမွားကူးစက်ခံထားရတယ်လို့သတင်းတွေထွက်ခဲ့ပေမဲ့ Argentina တိုက်စစ်မှုကတော့သူ့မှာဘာရောဂါမှကူးစက်ခံထားရမှုမရှိဘူးလို့ညင်းဆိုထားတာလည်းဖြစ်ပါတယ်။ Premier
လေးမှာတော့ဘုံမောက်အသင်းကကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့အသင်းတွေလည်းတသင်းမှာအရန်ကိုးသမားဖြစ်သူအာသာဘိုရက်စ်နဲ့အသင်းရဲ့ဝန်ထမ်း၄ဦးထိယောဂါကူးစက်ခံထားရတယ်လို့ကလပ်အသင်းကကြေညာထားတာကြောင့်သူတို့လည်းလုံထုံးလုံနေထိုင်စောင့်ကြည့်ခံနေရပြီဖြစ်ပါတယ်။ကကိုရိုနာဗိုင်းရပ်စ်ကြောင့်ပွဲပွဲရွှေ့လိုက်ရတဲ့အင်္ဂလန်ပရီးမီးယားလိဂ်ပွဲစဉ်တွေကကလပ်အသင်းတစ်သင်းဖြစ်တဲ့အက်စတွန်ဗီလာကတော့ချယ်ဆီနဲ့ကံမဲ့ပွဲမှာအသင်းသားတွေနဲ့ဝန်ထမ်းတွေစားတောက်ဖို့အတွက်ပြင်ဆင်ထားတဲ့နေ့လယ်စာတွေအားလုံးကိုဘာမင်ဂမ်မြို့အတွင်းကအင်ဂျီယာဂျီမဲတွေအားလုံးကိုလှူဒန်းသွားမယ်လို့ဒီဗျူထုတ်ပြန်ခဲ့ပါတယ်။စပိန်ဘက်မှာလည်းလာလီဂါပွဲစဉ်တွေကိုရနာထားတာကြောင့်ဘာစီလိုနာအသင်းကလည်းသူတို့ရဲ့ဇာတ်မားတွေကိုကိုရိုနာဗိုင်းရပ်စ်ပိုးမွှားအန္တရာယ်ကဝေးရောက်အသင်းရဲ့လေ့ကျင့်ခန်းအစီအစဉ်တွေကိုရက်အကန့်အသတ်မရှိရွှေ့ဆိုင်ပေးလိုက်ပါတယ်။စပိန်မီဒီယာတွေမှာဖော်ပြတဲ့သတင်းမှာတော့ဘာစီလိုနာအသင်းရဲ့စူပါစတားမက်ဆီပါဝင်ဘာစီလိုနာကစားသမားတွေအားလုံးကိုရိုနာဗိုင်းရပ်စ်ပိုးမွှားစောင့်ကြည့်ရမယ့်စင်းထဲကိုပါဝင်လာခဲ့ပြီးနေမှာပဲလေ့ကျင့်ရမယ်နေထိုင်ရမယ်လို့သတင်းထုတ်ပြန်ထားတာလည်းဖြစ်ပါတယ်။လာလီဂါဘက်မှာပဲလီဂါနက်စ်အသင်းရဲ့အမှုဆောင်ချုပ်ဖြစ်သူမာတင်အော်ရီဂါကလည်းဗိုင်းရပ်စ်ကူးစက်ခံထားရကြောင်းတွေးရှိလို့အသင်းရဲ့လေ့ကျင့်မှုတွေကိုရက်အကန့်အသတ်မရှိရွှေ့ဆိုင်ထားသလိုကစားသမားတွေကလည်း14ရက်ကြာစောင့်ကြည့်ခံရဖို့ရှိနေပါတယ်။တခါဂျာမန်ဘက်မှာတော့ဟမ်နိုဘာအသင်းရဲ့နောက်ခံလူဟူဘာတယောက်ကိုရိုနာဗိုင်းရပ်စ်ပိုးမွားကူးစက်ခံခဲ့ရပြီးနောက်သူ့ရဲ့အသင်းပေါ်ကစားသမားတယောက်ဖြစ်တဲ့ဟွန်နက်စ်ဟွန်မာလည်းယောဂါကူးစက်နေရပြီလို့အသင်းကတော့အတည်ပြုခဲ့ပြီဖြစ်ပါတယ်။ဟမ်နိုဘာအသင်းတောင်းရှိသူတွေနဲ့လက်ရှိဝန်ထမ်းတွေအသင်းသားတွေအားလုံးလည်းနောက်ထပ်ယောဂါကူးစက်မှုရှိမရှိကိုစစ်ဆေးနေရပြီဖြစ်လို့ဂျာမန်ဘွန်ဒစ်လီဂါမှာလည်းစိုးရိမ်နေရတဲ့အနေထားပါဥရောပနဲ့ကမ္ဘာတစ်ဝှမ်းလုံးမှာကိုရိုနာဗိုင်းရပ်စ်ပိုးမွှားကူးစက်နေခြင်းဘောလုံးပွဲတွေအားလုံးကိုရွှေ့ဆိုင်းလိုက်ရတာကြောင့်ဘောလုံးပွဲစဉ်တွေမရှိတော့တဲ့အချိန်မြန်မာ National League ပြိုင်ပွဲကတော့ဘောလုံးပွဲတွေဆက်ပြီးကျင်းပဖို့ရှိတာပါမြန်မာ National League ပြိုင်ပွဲရဲ့ပွဲစဉ်တစ်စင်နဲ့စတစ်အားလုံးကိုတော့ရန်ကုန်မြို့မှာပဲပြောင်းလဲကျင်းပမယ်လို့ဆိုထားပြီးအဲ့ဒီပွဲစဉ်တွေကိုတော့ပရိသတ်တွေမပါပဲကျင်းပမယ်လို့ဆိုပါတယ်ပြီးခဲ့တဲ့ရက်ပိုင်းကပဲမြန်မာ National League ရဲ့ကော်မတီနဲ့ကလပ်အသင်းတာဝန်ရှိသူတွေရဲ့အစည်းအဝေးပဲပြီးမှဆုံးဖြတ်ချက်ချခဲ့တာဖြစ်ပြီးမြန်မာ National League ပြိုင်ပွဲရဲ့ပွဲစဉ်တစ်စင်နဲ့စတစ်အားလုံးကိုရန်ကုန်မြို့တမြို့တည်းမှာပဲကွင်းပိတ်ပြီးကျင်းပတော့မှာဖြစ်လို့မြန်မာဘောလုံးပြိသက်တွေအတွက်တော့နိုင်ငံတကာပွဲတွေမရှိတဲ့အချိန် National League ပွဲစဉ်တွေကိုကြည့်ရှုရအောင်မဲ့အနေထားပါဒါအပြင်အာဖရိကဘက်မှာလည်း2022ခုနှစ်အာဖရိကဖလားပြိုင်ပွဲရဲ့ခြေစစ်ပွဲတွေကိုလည်းကိုရိုနာဗိုင်းရပ်စ်ပိုးမွှားကြောင့်ပွဲစဉ်တွေအားလုံးကိုရွှေ့ဆိုင်းလိုက်ပြီးလို့အာဖရိကဘောလုံးအဖွဲ့ချုပ် CAF ကအတည်ပြုပြောကြားခဲ့ပြီးဖြစ်ပါတယ်ဆိုတော့နိုင်ငံရဲ့ကဘောလုံးပွဲတွေအားကစားပြိုင်ပွဲတွေနဲ့အခြားပြိုင်ပွဲရဲ့ဒီအားလုံးကိုဗိုင်းရပ်စ်ပိုးမွှားကြောင့်ရွှေ့ဆိုင်းလိုက်တာကြောင့်ကျွန်တော်တို့ရဲ့ဘလုံးချစ်ပြည့်တဲ့တွေအတွက်တော့ဘလုံးပွဲတွေကိုကြီးရှူရဖို့အချိန်အကြာကြီးစောင့်ကြည့်ရမယ်အနေထားပါဒါရီကတော့ကိုရိုနာဗိုင်းရပ်စ်ပိုးမွှားကနောက်ဆုံးအခြေအနေနဲ့ဥရောပဘလုံးလောကကမ္ဘာဘလုံးလောကအင်္ဂလန်ပရီးမီးယားလိဂ်နဲ့ကိုရိုနာဗိုင်းရပ်စ်ပိုးမွှားကူးစက်ခံထားရတဲ့ကစားသမားတွေနဲ့အသင်းတွေအကြောင်းကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေဘလုံးသတင်းတွေနဲ့ကိုရိုနာဗိုင်းရပ်စ်ပိုးမွှားရဲ့နောက်ဆုံးရအခြေအနေတွေနောက်ဆုံးရအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြီးရှူခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ